အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Horror Themes မြန်မာ Channel ကနေပြီးပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ညမှာတော့ပရိသတ်များအတွက်ဇက်လိုက်မင်းသားအရှုပ်တော်ဘုံဆိုတဲ့ဘာသာပြန်စုံတော့ဝတ္ထုဇက်လန်းလေးကိုအစာအဆုံးတင်ဆက်ပြီးသွားမှာဖြစ်ပါတယ်ခင်ဗျာဒီဇက်လန်းလေးကတော့စာရေးဆရာကြီးမြာတန်းတင့်ရဲ့နှစ်တရာကမ္ဘာဝတ္ထုတူစုံတော့များတဲ့ကဘာသာပြန်ဇက်လန်းလေးတစ်ပုဒ်ပဲဖြစ်ပါတယ်ဟုတ်ကဲ့နားဆင်ခံစားကြည့်ကြပါဦးနော်ကျွန်တော်နဲ့ကျွန်တော်ဇနီးကွင်းလီတို့ဟာဂျူပါကဝတ်လုံတော်ရရှေ့နေတယောက်ဖြစ်တဲ့မစ္စတာကော့နဲ့ဇနီးတယ်တို့ရဲ့ဖိတ်ကြားချက်အရာသူတို့ရဲ့အိမ်ကိုညစာစားရန်ရောက်ရှိပြီးညစာစားပြီးတဲ့နောက်မှာတော့ကျွန်တော်တို့နဲ့အတူဖိတ်ခေါ်ထားတဲ့တခြားဧည့်သည်တွေဖြစ်တဲ့ဒေါက်တာဟွတ်တမူစုံတော့ရှရိုတာနဲ့ရှရိုတာစိတ်ဝင်စားခဲ့တဲ့ကောင်မလေးလင်နီတို့၃ယောက်အပါဝင်ကျွန်တော်တို့တွေအားလုံးဝိုင်းဖွဲ့ပြီးစကားပြောလျက်ရှိပါတယ်ကျွန်တော်တို့ပြောနေတဲ့အဓိကအကြောင်းအရာကတော့ကျွန်တော်တို့စီးလာခဲ့တဲ့တင်ဘောဟာကျူးပါကိုမရောက်ခင်လမ်းမှာပဲတင်ဘောကုန်းဘက်ပေါ်ကနေလူတစ်ယောက်ကရေထဲကိုခုန်ချတက်တည်သွားတယ်ဆိုတဲ့သတင်းဖြစ်ပါတယ်တကယ်တမ်းကတော့ဒီသတင်းကိုအင်ရှင်မစ္စတာကော့နဲ့ဇနီးတို့ကလုံးဝမသိကြသေးပဲကျွန်တော်ရဲ့ဇနီးကွင်းလီကျွန်တော်နဲ့ဆုံတော့ရှရိုတာဆရာဝန်ဝက်တမိုးတို့သာသိရှိကြသည်သည်ဖြစ်ပါတယ်အင်္ဂလိပ်စရာကောင်းလိုက်တာကတော့မပြောပါနဲ့တော့ရှင်နယူးယောက်ကနေလည်းထွက်ရောလူတယောက်တင်းမောပေါ်ကခုန်ချပြီးရေထဲဆင်းသေးသွားတာကျွန်တော်ရဲ့ဇနီးကွင်းလီကထိုးသွစပြောလိုက်ပါတယ်ဘလို့စထွက်တဲ့ပထမညမှာပဲလားဒါကတော့လေမြန်လွန်းနေဗျာမတကာပင်လေတဲ့ခကြီးသွားလို့တော်တော်ကြာတော့မှဆိုရင်ဟုတ်ပါသေးရဲ့တကယ်ပြောနေတာလားမမတင်းမောပေါ်ကလူတယောက်ခုန်ချသွားတယ်ဟုတ်လားလင်းနီဆိုတဲ့မိန်းကလေးကကျွန်တော်ရဲ့ဇနီးတယ်ကိုကြည့်ပြီးမေးပါတယ်ဒီတော့ကျွန်တော်ရဲ့ဇနီးတယ်ကွင်းလီကဆရာဝန်ဖွဲ့မှုဘက်ကိုမျက်စပြစ်ပြီးဒေါက်တာအောင်မေးကြည့်လေ။ဒါနဲ့ပဲဒေါက်တာဝက်မူကကျွန်တော်ဇနီးကိုပြန်ကြည့်ပြီးတော့ခင်ဗျားကဒီကိစ္စကိုဘယ်လိုလုပ်သီးလဲဗျ။ကျွန်တော်ရဲ့ဇနီးကပြန်မဖြေခင်မှာအင်ရှင်မစ္စတာကော့ကရေးလိုက်ပြီးတော့သူပြောတာမယုံမရှိနဲ့နော်ဒေါက်တာဝက်မူ။နာမည်ကျော်အမျိုးသမီးဆုံတော့ဂွင်းလီဆိုတာသူပဲဗျ။အဲသူ့ယောက်ျားကတော့သူ့အဖိုးဒေါက်တာဝက်ဆန်ပေါ့လေ။ကျမစုံစမ်းထောက်လှမ်းနေဆိုတာမဖြစ်စလောက်ပါရှင်။တချို့အမှုတွေကချက်ကန်းဆန်ကိုတိုးသွားတာတွေပါ။မစ္စတာရှရူတာကမှတကယ်ဆုံတော့ပါရှင်ဒီစကားကြတော့လင်းနီဟာကလထိုင်ကနေအလန်တကြားထပြီးဘာရှရူတာကဆုံတော့ဟုတ်လားကျမကိုပြောတော့ तू ကမဟုတ်ဆိုးတဲ့ဒီတော့အားလုံးကရေလိုက်ကြပါတယ်ပြီးတဲ့နောက်မှာကွင်းလီကအမေရိကန်ပြည်ထောင်စုမှာတော့သူ့လောက်ရာဇဝတ်မှုတွေကိုစုံစမ်းပြီးဖြည့်ရှင်းပေးနိုင်တဲ့သူတယောက်မှမရှိသေးပါဘူးဒါပေမဲ့သူ့မှာတော့ကျမလိုစွန်စားကန်းတွေကိုရေးပေးမယ့်ယောက်ျားတော့မရှိသေးဘူးပေါ့လေသူ့ရှိစဉ်မှာအင်ရှင်မစ္စတာကော့ကဝင်ပြီးပြောပါတယ်တင်မောပေါ်မှာကိုကူကူတက်တည်တဲ့ကိစ္စဖြစ်တယ်လို့ကျွန်တော်တော့မကြားမိသေးဘူးဗျဒီတော့တင်မောဆရာဝန်မစ္စတာဝက်မိုးကဒါကတော့လူတွေမသိအောင်ဖုံဖုံဖြစ်ဖြစ်လှုပ်ထားတာကိုတခြားခီးတွေတွေစိတ်မကောင်းဖြစ်ကုန်ပါဆိုလို့တင်မောကပတင်ကဖုံထားတာလေတည်သွားတဲ့လူကတော့မထင်မရှားတဲ့ကပါပဲတင်မောပေါ်မှာပါလာတဲ့တထေးကြီးတစ်ယောက်ရဲ့အတွင်းရေးမှုတဲ့ကျွန်တော်သိသလောက်ဆိုရင်တော့အဲ့ဒီအတွင်းရေးမှုရှမစ်ဆိုတဲ့သူကဘုံတခုနဲ့ညမှာရေထဲကိုခုန်ချပြီးတည်သွားတယ်ဗျဘလို့ခုံချလဲဘာဖြစ်လို့လဲဆိုတာတော့ဘယ်သူမှမသိဘူးဒီလိုပြောတော့ Gwen Lee ကအမေဒေါက်တာကလည်းကြွယ်ဝှက်မနေစမ်းပါနဲ့အဲ့ဒီညညစာစားပြီးတော့ဒေါက်တာနဲ့ McKinsey တို့နှစ်ယောက်စကားလက်ဆုံကြနေသေးတယ်မဟုတ်လားဩစကားလက်ဆုံကြတာမဟုတ်ဘူးဗျ McKinsey ကသူကောင်းကောင်းနေမကောင်းဘူးဆိုလို့သူ့ကိုတွားကြည့်ပေးနေတာတင်မော့စီကစားမှဒီလိုလဲနေထိုင်မကောင်းဖြစ်တတ်ပါတယ်လို့ကျွန်တော်ကပြောလိုက်သေးတယ်အဲ့ဒီတော့သူကသူ့အတွင်ရေးမှူး Mr. Schmidt လဲဒီလိုပဲနေထိုင်မကောင်းဖြစ်တယ်တဲ့တင်မောတွတ်ချင်းအခန်းထဲဝင်အိတ်နေတော့တာပဲတဲ့ဗျသူ့အတွင်းမှုမစ္စတာရှမစ်ကိုကုန်းဘတ်ပေါ်ကိုသူကခေါ်လာသေးတယ်တဲ့ဒါပေမဲ့တိတ်ပြီးနေထိုင်မကောင်းတော့အိတ်ခန်းကိုပြန်ပို့လိုက်ရတယ်ပြောတယ်ဒါပေမဲ့မက်ကင်ဇီကတော့တင်မောနဲ့အချိန်တရာဇင်လောက်ပင်လေခီးသွားပူပြီးပြီလေအဲ့ဒါတခါမှဒီလိုနေထိုင်မကောင်းမဖြစ်ဘူးတဲ့ဒါနဲ့ကျွန်တော်ကသူတို့တွေအဲ့ဒီညကဘာစားလဲလို့မေးကြည့်တယ်အဲ့ဒီညကနှစ်ယောက်စလုံးကျူနာငါအစိမ့်တုတ်ကိုစားခဲ့တယ်ဆိုတော့သူတို့နှစ်ယောက်လုံးအစာအစိမ့်ဖြစ်မှာပဲလို့ကျွန်တော်ကထင်တယ်လေသူ့အတွင်းရေးမှုကိုစစ်ဆေးကြည့်ဖို့ကျွန်တော်ကပြောသေးတယ်။ဒါပေမဲ့ तू ကမကြည့်တော့ဘူးပြောတယ်ဗျ။သူ့အတွင်းရေးမှုကအိတ်သွားပြီတယ်လေ။မအိတ်ခင်က तू ဆရာဝန်သွားခေါ်မယ်ပြောတာကို तू အတွင်းရေးမှုကလက်မခံဘူးတဲ့။အဲ့ဒီအတွင်းရေးမှုရှမစ်ဆိုတဲ့သူကအခုခေတ်ဆေးဝါးတွေကိုမယုံဘူးတဲ့ဗျ။ပရမတ်ကျန်သမားတဲ့။ဆေးပေးခြင်းပေးရင်မက်ကင်ဇီကသူ့အတွက်ပဲပေးလို့ပြောတယ်။ကျွန်တော်သိသလောက်တော့ဒါပဲဗျ။မက်ကင်ဇီကိုယ်တိုင်လည်းပင်လယ်ခရီးကြောင်တော်တော်လေးနေထိုင်မကောင်းဖြစ်နေတယ်။ဟုတ်ပါပြီဒေါက်တာ။
Tanya ni sama o, semua balu kuku tadi dua ada le. Oh, ada orang berdua mau mati berpi ni deh, kuen liye. Mati so, ada lu naya le berdua masa kah mau piobu jadi bule. Tu ye saya makan si nama, tu kau ye kura alon ti mau mati ber. Makan si si mau tu ye mui lau dale, ya paling mesi diri ede. Oh, hubabi. Tapi ni leh, tu kau tu tadi dua ada lu, baca mau pionai nale. Dilo le kuen liye, tembok si lomba mah, pemah mah shalu mah meyara. Shalu meyara bu sura ti shalu lah dah dah. Tiada, kongba sekarang muri ziarah sini le, maybe. Macam ni ya, ni time macam pido, ini kongba kani, kan dah kau piang lari. Tu ubo sate tau, kongba sekarang mu, you kain lagi le. Elu you kain lagi do, kan ni macam semeka ini le. Erane semeko, nausha macam apa sih ni, ada tabe you gelu malai de. Kongba sekarang mu apa piang laro, kan ni macam semek masih ulu piore. Nado si kongba mu lambi do, tu kongba malai semeka masih ulu piore. Di luar tempat si lom syabi matui maro, tercah pahamnya piasa si di lule. Ho babi li dada. Aku piasa ia suwe nole, di luar tuis ia si dorabo. Di nau seruda ga wemi piasa re. Mister Mackenzie umimnya ni dong kapten yang lain kalu ceno edi ujau tuare. Tane ceno le, seme suje duye jang tiya ang suwe tu bi si liu syabi syaji depia. Tapi me tu jang tiu taku pi me sawe sulu, tapi ini sahro matuiu. Shami ye ite maa, lakain buwa ta chune B.S. lu dugao sa long thoo thare B.C.D. ro dui thare. B.C.D. aro amyu sa akau ni bheere. Dabi me ati do maho gu, ahau ni boli. Dabu thao lu shi yeno Shami haa ayeno apasan lu baru shi ghe bong yaare. Biro B.C. ati di le tha tui deere. Dabi me tu tau ni re B.C. ati di aro amyu sa ti makao mu, anyan zaari de. Shiru da ga de lu piora gu, dao ta huet mu ga. Ho de bia, kuku gu tati da haa, da jau mea la ma su nai mu. Jenuaro cincin tata season ni ni lah kebi ma. Agu ma mui tarik dah makanai me seni bida ti ramu le pi nai. Ha, ma pi nai napa? Kau tu ma le lalu ne agai ne beha. Ne tak kurang si lepia. Tu ma ma pungten lu baru tu kau ma paham la raro. Ne tuzan ne. Tiro kuen liga kuen mi piao bare. Tiap yoga tu bi si liu mui nau biro. Siya piao de tapo ne. Papa, kami ada lu tenlu lah. Kuen liye sekarang masuk ni mah, seruda ga allai barai. Oh, sen leh dulu beti ni deh mahu lah, seruda ye. Mister Mackenzie ya tu tu yang hutan deh lu sen ti ni deh mahu lah. Hey Kuen, ni bari show pion ni dale. Cenoa ye seni deh Kuen ligo selami hand dalai barai. Acha tu mian galai, tan tu orang tu gu cini barai. Siapa wu fat muka ro si solo ni bi pih barai. Mackenzie ha, luji lu gang deh pih caw. Atu yang musa mika tu gu tu tadi tu aje na pih nai caw. Siapa muat muka, teman biar jabari. Siapa pilu tu kudu tadi deh lupa tinia ralai datai. Di luar dia, pelan lain tengah mulai, luri ada lu semu pola dah deh dia. Jika raro semit ha, ayunjo ane deh tu dia tinia be. Jono tinia, peramat jantan mari ha, terkaka seyu pola deh lu tinia be. Kumpas akan mu biar raro, semit kuci raro, toto ku ni teh makan pilih pun pola deh lu biar deh. Kukuku tadi dah mahu bulu Mrs. Gwenga balu tengah rale bia. Oh, tuji dah boh tau dae. Hobi biro yo. Biro ga semaya ite ma palabu kau ne busy di kushi dia sih. Eri busy ule, shalu ma tuji jauh mahu la. Bah busy mia le bia. Mrs. Eddie ye le sauli. Peramat si janda mari terom mia ha, kiri si tua lu sih. Eri sauguro saun ajar. Di kama sungtau seduda ga wemi biar bare. Di jauh jono le biar bare bia. Tapi saya kapten yang lama kamu le. Jenaka le, biar kita itu lara suruh tiga sesat susu mimi ni rau. Kau tu yang mahu pianta pu cang cakale, shalu mami abe. Di luli, semua kau tu yang mahu surah, makin si biar abe si dah mahu lah. Tapi apa tau tak si luli sih? Kau yang ada luli miro, saya pun tau tak wet muka. Ile tembok sih maro di time sih ten taragu. William A makin si ne tu yang mahu rebia. Oh, hobi boh. Dasar ini nolai kau tu yang muka kau seniyo cakulu tak dasar ini oh. Kuen ngadi lu kuen tau bimbi ro, sungdau seru daga. Macam ni mau biar. Macam ni ya lunge, yoga le chore. Semika atal le tu terjadi de, yoga le khasusu lu kau bersama muka biar abe. Tapi ni zaman awak sih. Semika macam ni teh kulong ku bau tau nula. Bega la tau ya malay biar. Kati ti kenyak le. Di nado seru daga, ini Mr. Kot gu cibi. Telefon kanal tu tunggu ni dia.
ကျွန်တော်ပြောတာမို့အင်ရှင်မစ္စတာကော့ကတယ်လီဖုန်းရှိရလိုက်ပြပါတယ်ကျွန်တော်ကနားကိုဆွဲပြီးတော့နားထောင်ကြည့်ပေးမယ်ရှရူဒါကစပိန်ဘာသာနဲ့ပြောနေတာမို့ဘာတလို့မှနားမလဲမေးအင်ရှင်အမျိုးသမီးဟဲလင်ကတော့မျက်လုံးပြူးမျက်စံပြူးနဲ့ကျွန်တော်ဇနီးကိုလှမ်းကြည့်လိုက်ပြီးကိုင်းကြီးမင်းဘာဒီများတော့ပြောလိုက်လဲဟိုမှာပလိတ်မင်းကြီးစီဖုန်းဆက်နေပြီကျွန်မသိပါတယ်နောက်ထပ်စစ်ဆေးဖို့မစ
ကျွန်တော်တို့နှစ်ယောက်ကိုမက်ကင်ဇီကသူ့ကိုလာတွေ့ရန်ခေါ်ထားတဲ့စာကိုကြိုရောက်နေတာတွေ့ရပါတယ်။ဒါကြောင့်မို့ကျွန်တော်တို့လည်းမက်ကင်ဇီရဲ့အခန်းကိုလာခဲ့ကြပါတယ်။မက်ကင်ဇီဟာအသက်26နှစ်ထက်ကျော်သေးဟန်တော့မတူပေ။အားကစားသမားတစ်ယောက်ရဲ့လှပတောင့်တင်းတဲ့ခန္ဓာကိုယ်လှိုင်းတွန့်လို့ကောက်တော်စမင်းများနဲ့ပြလည်သောမျက်လုံးတို့ရှိပါတယ်။ကျွန်တော်တို့ရောက်သွားတဲ့အခါမှာစိုးရိမ်တော့ကရောက်နေတဲ့အကြီးဖြင့်ကြည့်ပြီးတော့ကျွန်တော်တို့ကိုအခန်းထဲကိုဖိတ်ခေါ်ပါတယ်။ပလိတ်မင်းကြီးရောက်လာပြီးသူ့ကိုမေးခွန်းနေပါတယ်မေးနေတာမို့စိတ်ညစ်လျက်ရှိကြောင်းသူကိုမစ္စတာရှမစ်နဲ့ပတ်သက်တဲ့မိခွန်းများကိုမေးသွားကြောင်းပြောပြပါတယ်။ကြည့်ရတာတော့ရှရူတာကပြောတာနဲ့ကျွန်တော်လာမေးတယ်ထင်တာပဲဗျ။ရှရူတာဆိုတဲ့လူကတော်တော်လဲတဲ့လူ။ကျွန်တော်ကလည်းဘာပြောစရာရှိမှလဲ။အင်မော်ပေါ်မှာအရင်ကအစ်စ်ခံပြီးတဲ့အတိုင်းပဲထပ်ပြောရတာပေါ့။အင်မော်လေးဒီတိုင်းအမှန်ဖြစ်တယ်ဆိုရင်တော့လေဒါကိုပဲပြောရမှာပေါ့။မက်ကင်ဇီရဲ့စကားကိုကျွန်တော်ကထောက်ခံပြီးလိုက်ပါတယ်။ဒီတော့မက်ကင်ဇီကဒါပေမဲ့အဲ့ဒါတွေကအမှန်မဟုတ်ဘူးဗျ။ခုကျွန်တော်တို့နှစ်ယောက်လာကြတော့မက်ကင်ဇီနဲ့အတွင်းရေးမှူးဆိုပြီးလာခဲ့ကြတာဒီတော့ကျွန်တော်အနေနဲ့လူမသိစေချင်တဲ့ကိစ္စတွေကိုဒီကိစ္စတွေဆွဲမသွင်းချင်ဘူးဗျာဒါပေမဲ့ရှရူတာဆိုတဲ့ကျူပါဆုံတော့ကကျွန်တော်ကိုကျွန်တော်မပြောချင်တဲ့အကြောင်းတွေအတင်းဖိမိနေတယ်ဒီတော့ကျွန်တော်တခြားကိုထွက်သွားချင်မိတယ်ဗျာဒီခရီးမှာအတိအကျဆိုလို့ခင်ဗျားတို့နှစ်ယောက်ပဲရှိတော့ကျွန်တော်အကြံလေးပါလိပေးကြစမ်းပါဦးပြီးတော့မက်ကင်ဇီကဆက်ပြောပါတယ်လွန်ခဲ့တဲ့ဇာတာပတိနေ့ကကျွန်တော်ဇနီးတဲ့နဲ့အတူနယူးယောက်ကိုရောက်လာတယ်ဗျာဝင်းတမ်ဟိုတယ်မှာတဲတယ်။စနေနေ့မနက်7:00နာရီကျတော့ကျွန်တော်ကအလုပ်ကိစ္စလေးရှိတာနဲ့အပြင်ထွက်သွားပါတယ်။ကျွန်တော်ပြန်ရောက်တဲ့အခါကျတော့အခန်းထဲမှာကျွန်တော်မိမကိုမတွေ့တော့ဘူး။ဒါနဲ့ကျွန်တော်ထမင်းစားကန်းတို့ဘာလို့လိုက်ရှာသေးတယ်။ဒါပေမဲ့ဟိုတယ်တစ်ခုလုံးနှံ့ရောဘယ်မှမရှာလို့မတွေ့ဘူးဗျ။အခန်းပြန်လာပြီးတော့အဝတ်ဗီဒီယိုတွေကိုဖွင့်ကြည့်တော့ဗီဒီယိုတွေမှာလည်းဟောင်းလောင်းဖြစ်နေတယ်။ကျွန်တော်မိမရောသူမပိုင်တဲ့ပစ္စည်းတွေရောဘာအရေးရောမှမတွေ့ရတော့ဘူး။ဒီလိုနဲ့ကျွန်တော်မိမဘာများဖြစ်လဲဆိုပြီးကျွန်တော်စဉ်းစားနေတော့တကားခေါက်တံပေါ်လာတယ်လူစိမ့်တရားဥပြကျွန်တော်အခန်းထဲကိုဝင်လာတယ်။သူကသူ့ကိုယ်သူဟိုတယ်ဆုံတော့ရှမစ်လို့ပြောတယ်။ကျွန်တော်အောက်ထပ်ကိုဆင်းသွားပြီးဇနီးအကြောင်းကိုစုံစမ်းတဲ့အချိန်သူကအနားမှာရှိနေတော့ကြားသွားဟန်တူတယ်။ကျွန်တော်ဇနီးကအဝတ်စားတစ်တာတွေကိုတည်ပြီးတော့မော်တော်ကားတစ်စီးနဲ့ထွက်သွားတာကိုတွေ့လိုက်တဲ့အကြောင်းသူကပြောတယ်။ဒါပေမဲ့လူတွေကြားထဲမှာလူတွေတိကုန်ပြီးတမျိုးတမိထင်ပါဆိုလို့အဲ့ဒီတုန်းကသူကဘာမှမပြောဘူးတဲ့။ပြီးတော့ကျွန်တော်ဇနီးနဲ့အတူလူတစ်ယောက်လည်းပါသွားတဲ့အကြောင်းအဲ့ဒီလူမှလည်းအဝတ်စားတစ်တာပါလာကြောင်ပြောသေးတယ်ဗျာကျွန်တော်ဘယ်လောက်စိတ်ပူမလဲဆိုတာစဉ်းစားကြည့်ကြပါတော့ဗျာကျွန်တော်တို့လင်မယားနှစ်ယောက်ရဲ့ဆက်ဆံရေးကိုပြောပြရအောင်မယ်လွန်ခဲ့တဲ့3နှစ်လောက်တုန်းကကျွန်တော်ဟောလိဝုဒ်ကိုရောက်သွားတယ်အဲ့ဒီတုန်းကကျွန်တော်မိမဟိုမှာရုပ်ရှင်ကားတကားရိုက်နေတယ်လေဟိုရောက်တော့သူနဲ့ရင်းနှီးသွားပြီး၁၀ရက်အတွင်းမှာကျွန်တော်တို့လက်ထပ်လိုက်ကြတယ်အဲ့ဒီအချိန်ကစပြီးကျွန်တော်တို့လင်မယားနှစ်ယောက်ကတနအီတောင်ခွဲခွာပြီးမနေဘူးခုတော့ခင်ဗျားတို့ကြားတဲ့အတိုင်းလူတစ်ယောက်နဲ့လိုက်သွားပြီးဆိုတော့ကျွန်တော်ဘယ်လောက်ခံစားရမလဲဆိုတာခင်ဗျားတို့ပဲစဉ်းစားကြည့်ပါတော့ကျွန်တော်လဲခေါင်းမိတောက်ပြီးအဲ့ဒီရှမစ်ဆိုတဲ့လူရဲ့အကူအညီကိုလက်ခံလိုက်တယ်ကျွန်တော်တယောက်တည်းဆိုရင်ဘယ်လိုရှာမှန်းကျွန်တော်ဘယ်သိမလဲဗျကျွန်တော်နယူးယောက်ကိုရောက်တာနှစ်ရက်ပဲရှိသေးတော့သူ့ကိုခေါ်သွားတဲ့လူဆိုတာလဲဘယ်သူလဲလို့နည်းနည်းလေးမှစဉ်းစားမရဘူးနယူးယောက်မှာလဲသူ့မှာအပေါင်းအသင်းရှိတယ်လို့ကျွန်တော်မကြားဘူးကျွန်တော်တို့လင်မယားနေခဲ့ကြတာကလဲကြေးလက်အိမ်ဆိုတော့အတိအကျန်ကနည်းတယ်ဗျကျွန်တော်တို့စီကိုလာတဲ့ဧည့်သည်ဆိုတာလဲအဲ့ဒီနာတက်ကြီးရွယ်အိုတွေပဲရှိတာလေငငယ်ရွယ်ရွယ်တွေကဆိုလို့လဲမရှိသလောက်ပဲဒီတော့နောက်လူတယောက်နဲ့ဘယ်လိုလုပ်ပြီးထွက်ပြေးလဲဘာလို့လဲဆိုတာနည်းနည်းလေးမှစဉ်းစားလို့မရနိုင်အောင်ဖြစ်နေတယ်ရှမစ်ကတော့အပြင်ထွက်ပြီးစုံစမ်းထောက်လှန်ပေးပါတယ်ကျွန်တော်ကတော့စဉ်းစားလေခေါင်းရှုပ်လေပဲလေကျွန်တော်ကမိမနဲ့ပတ်သက်ရင်နည်းနည်းပပမနာလို့ဘုံတိုစိတ်ရှိတယ်ဆိုတာတော့ကျွန်တော်ဝန်ခံတယ်ဒါကြောင့်မို့ခုမိမကိုကိုစောင့်ကြည့်ခဲ့တာပေါ့ဒါပေမဲ့မသင်ငါစရာဆိုလို့ဘာတစ်ခုမှမတွေ့ခဲ့ဘူးကျွန်တော်မပါပဲအပြင်ထွက်တာလည်းမရှိဘူးစာတို့ဘာတို့လည်းဘယ်သူနဲ့မှမဆက်သွယ်ဘူးမတင်ငါစရာတယ်လီဖုန်းအဆက်သွယ်တို့ဘာတို့လောက်တာလည်းတခါမှမရှိဘူးဗျရှမစ်ကအပြင်ထက်သွားတာကိုစောင့်ရင်ကျွန်တော်လည်းခောက်တုတ်ခောက်ပြန်စဉ်းစားပြီမဲမတင်ငါစရာဆိုလို့ဘာတစ်ခုမှစဉ်းစားလို့မရဘူးဒီအခိုက်မှာကျွန်တော်ဇနီးကွင်းလီကဝင်ပြီးမေးပါတယ်ရှင်ကမတင်ငါတက်တဲ့သူတယောက်ဆိုတော့ရှမစ်ကိုရောတင်ငါမကင်းမဖြစ်ဘူးလားရှမစ်အကြောင်းနည်းနည်းပပမေးမကြည့်မိဘူးလားဒီတော့မက်ကင်ဇီကဟင်းအဲ့ဒါတော့မမေးမိဘူးဗျ तू ကဟိုတယ်စုံတော့လို့ပြောတာ ਉ ဘယ်မှာမေးမိတော့မှာလဲပြီးတော့လေကိုကိစ္စနဲ့ကိုဗျာများနေတော့သူ့အကြောင်းလုံးဝမစဉ်းစားမိဘူးဖြစ်နေတယ်ခ
ခုလိုကိုနဲ့လိုက်လာပြီးတင်းမောပေါ်ကခုံချမဲ့လူမျိုးမှန်သိရင်ကျွန်တော်ကလည်းဘယ်ခေါ်လာပါမလဲဗျာခုတော့ကိုကိစ္စကြောင့်ဒုက္ခရောက်နေတဲ့အထက်သူ့ကိစ္စကလာပတ်နေပြီဟုတ်တာပေါ့လေသူကရောရှင်းစီရပတ်စံလိုပါလို့မတောင်းဘူးလားအဲခုလုံးလုံးဆက်သုံးဆွဲဖို့ဆိုပြီးသူ့ကိုပတ်စံပေးထားပါတယ်နောက်တော့ဂျေးနံဖို့လို့ခရီးစရိတ်တို့ဟူဟူတီတီပေးဖို့ဆိုပြီးပတ်စံအများကြီးထပ်ပေးရသေးတယ်ဗျာဒီလိုနဲ့ဟိုတယ်ခန်းမှာကျွန်တော်စောင့်နေတော့ရှင်းမပြန်လာတယ်ဗျာအောက်ထပ်ကပေါ်တာကိုသွားစုံစမ်းကြည့်တော့ကျွန်တော်မိမစီးသွားတဲ့မော်တော်ကားကအဝါရစ်တက်စီကားတဲ့တက်စီကားထဲမှာလူတစ်ယောက်လည်းပါတယ်တဲ့ဗျာအဲ့ဒီလူမျက်နှာကိုတော့တေချာမမြင်လိုက်ဘူးတဲ့ဒါနဲ့ဒီကိစ္စကိုဘသူ့ကိုမှမပြောနဲ့လို့ကျွန်တော်ကပိတ်ထားလိုက်တယ်ဟိုတယ်မှာဒီလိုကိစ္စမျိုးဖြစ်တယ်ဆိုတာဟိုတယ်မှာရှိတဲ့တခြားသူတွေကိုလည်းမသိစေချင်ဘူးကျွန်တော်ရှက်တယ်လေရှင်းမိကလည်းကျွန်တော်ပြောတာကိုလက်ခံပါတယ်သူကဟိုတယ်စုံတောက်ဆိုတာတခြားလူတွေသိသွားရင်သူ့ကိုမုန်းကြတော့မှာဆိုတော့သူလည်းအသိမခံချင်ဘူးပြီးတော့သူကိုယ်တိုင်ကလည်းအဲ့ဒီအလုပ်ကိုညှိငွေ့နေပြီတဲ့ကိုယ်ပိုင်ရုံးငန်းဖွင့်ပြီးအလုပ်စုံတော့လုပ်တော့မယ်လို့စိတ်ကူးနေတာနောက်ဆုံးတော့ driver တယောက်ကိုသူရှာတွေ့လာတယ်ဗျအဲ့ဒီ taxi driver က glassstone လက်ဆွဲအိမ်နဲ့လူတယောက်သူ့ကိုလှမ်းခေါ်ပြီးကျွန်တော်တို့တဲတဲ့ hotel ကိုမောင်းခိုင်းနေတယ် Mr. McKinsey ရဲ့မိမကိုအခေါ်ခိုင်းတယ်လို့လည်းပြောတယ်ပြီးတော့သူတို့နှစ်ယောက်ကို hotline တင်မောစိတ်ကိုအပို့ခိုင်းနေတယ်အဲ့ဒီနေ့ကစနေနေ့ဗျ Orizaba တင်မောကအဲ့ဒီကန်ထွက်သွားတယ်လीဒါနဲ့ရှမစ်ကလိုက်စုံစမ်းတော့အရက်မြင့်မြင့်အမွေကော်လာတဲ့အင်ကြီးအတန်ပွတ်ထားတဲ့မိန်းမတယောက်နဲ့ glassstone လက်ဆွဲအိတ်ဆွဲထားတဲ့ယောက်ျားတယောက်အဲ့ဒီသင်းမိုးပေါ်ပါသွားတယ်ဆိုတာသိရတယ်။ဒါနဲ့ရှမစ်ကမပူနဲ့တဲ့။သူလိုက်ပြီးပါမယ်လို့ပြောတယ်။ကျွန်တော်ကတော့ဘာမှမကြံတတ်မစီတမ်းအောင်ဖြစ်နေတော့သူအကြံပေးတဲ့အတိုင်းညွှန်ကြားတဲ့အတိုင်းပဲလုပ်ရတာပေါ့လေ။အဲ့ဒါကတော့ရှမစ်နဲ့ပတ်သက်လို့ကျွန်တော်သိသလောက်ပါပဲ။ဒီတော့ကျွန်တော်စစ်စစ်မေးမြန်းတဲ့အခါဘာကြောင့်ဖြေဖို့နှောက်နေနေရလဲဆိုတာခင်ဗျားတို့သဘောပေါက်ပြီမဟုတ်လား။ဟုတ်ကဲ့သဘောပေါက်ပါပြီရှင်။မစ္စတာမက်ကင်ဇီကိုကြည့်ရတာကန်ဆိုးမှုမှောင်ကြသလိုဖြစ်နေတာပေါ့လူကလည်းကိုယ်မိမပြောက်လို့လိုက်ရှာမယ်စစ်စစ်ဒီမှာအသားခံထားရတော့ပူဆိုးတာပေါ့ရှင့်မိမအကြောင်းစုံစမ်းလို့ပြီးပြီလားဘယ်မှာစုံစမ်းနိုင်မှာလဲဗျာကျွန်တော်စောင့်ကြည့်နေကြတော့ကျွန်တော်ဘယ်မှာကိုသွားလို့မရပဲဖြစ်နေတာပေါ့ဒီနောက်မှာတော့ကျွန်တော်နဲ့ကျွန်တော်ဇနီးလည်းပြန်လာခဲ့ကြပါတယ်အိတ်ခန်းထဲရောက်ပြီးမှကျွန်တော်ကကျွန်တော်ရဲ့ဇနီးကိုကဲစုံစမ်းပါအောင်မင်းလိုက်မဲ့လူတတ်မှုမင်းဘလို့ထင်လဲထို့သောမေးလိုက်ပါတယ်ခင်ကတော့တမျိုးလှည့်လိုက်ရလိမ့်မယ်လို့ထင်တယ်မနေ့ပြန်မနေ့ကျရင်တော့ရှရိုဒါနဲ့တွေ့မှဖြစ်မယ်ဒါပေမဲ့ခက်တာကရှမစ်ဟာသူ့လူချင်းတဲ့အလုပ်ကိုရပြီကံမှရေတဲ့ခုံစင်းတည်သွားတယ်ဆိုတာတမျိုးပဲနည်းနည်းစမ်းနေတယ်ဒီလိုပြောပြီးတော့ Green ကသချင်းတစ်ပုဒ်ကိုညှိနေပါတယ်နောက်တနေ့မှာတော့ကျွန်တော်တို့နှစ်ယောက်လည်းရှရိုဒါရဲ့ဟိုတယ်ကိုလာခဲ့ကြပါတယ်ထို့အချိန်မှာရှရိုဒါက McKinsey ကိုတွေ့ပြီးတော့ခွင်းရဲ့အကြံပေးချက်အရမက်ကင်ဇီကရှရိုဒါကိုအဖြစ်အပျက်တွေအကုန်ပြောပြခဲ့ပြီးဖြစ်ပါတယ်။ကျွန်တော်တို့လင်မယားကဒီအဖြစ်အပျက်တွေသိနေတယ်ဆိုတာရှရိုဒါသိတော့အံ့အားတကြီးဖြစ်သွားပါတယ်။ဘာမှအံ့ဩစရာမဟုတ်ပါဘူးရှရိုဒါရဲ့။ကျမရင်ဘက်မှာအမျိုးသမီးစကောက်တစ်စိတ်ကတ်ထားတာကိုမက်ကင်ဇီကကျမတို့ရဲ့အကြံဉာဏ်ကိုလိုချင်တာလား။ပတ်စံလိုချင်တာလားမပြောတတ်ဘူး။ကျမတို့ကကစားဝိုင်းနဲ့ဆွဲသွင်းခြင်းနဲ့ဟန်တူတယ်။ဘာကစားဝိုင်းလဲ။အော်ကစားဝိုင်းတစ်ခုခုပေါ့။လောင်းကစားမှာကျမတို့ညံ့နေဆိုတာလည်းသိရောကျမတို့ကိုကစားဝိုင်းနဲ့ဆွဲသွင်းပြီးတော့အနိုင်ကစားသွားခြင်းမုံရနေတယ် Green ဟာလူတယောက်ကိုမနှစ်သက်တော့ဘူးဆိုရင်ထိုလူပေါ်အမြဲတမ်းမတင်ကားတဲ့မျက်စိနဲ့ကြည့်ပြီးအမြဲသတိပရိယာထားတတ်သူဖြစ်ကြောင်းကိုကျွန်တော်ကကောင်းကောင်းသိပါတယ် McKinsey ဆိုတဲ့လူကိုကျွန်တော်သိမကြိုက်ချင်ဘူးသူပြောတဲ့အကြောင်းကိုကျွန်တော်လိုက်စုံစမ်းပြီး McKinsey တို့လင်မယားက Edmonton ကလာပြီးဝင်းတန်ဟိုတယ်မှာစီးရင်သွင်းထားတယ်သူ့မိမကသူ့ထက်နှစ်ရက်စောပြီးထွက်သွားတယ်။ဒါပေမဲ့တယောက်တည်းထွက်သွားတာလားအဖော်နဲ့လားဆိုတာဟိုတယ်ပေါ်တာကလည်းကောင်းကောင်းမမှတ်မိဘူး။သူဘာမှမသိဘူးတဲ့။အဝါရစ်တက်ဆီနဲ့ထွက်သွားတယ်လို့ဘသူ့ကိုမှသူမပြောဘူးပြောတယ်။အမှန်ကရှမစ်ဆိုတဲ့လူကိုတီးတဲ့လူဆိုလို့အဲ့ဒီမှာလည်းတယောက်မှမရှိဘူးဗျ။သူတို့ဟိုတယ်မှာဟိုတယ်စုံတော့တို့ဘာလို့လဲငှားမထားဘူးတဲ့။ဒါဖြစ်ရင်ဒီထဲမှာရှမစ်ဆိုတဲ့လူကလည်းဝင်လိန်ထားပြန်ပြီပေါ့။သူတို့ဘာကိုကစားနေကြသလဲဆိုတာတီချာနားမလည်နိုင်အောင်ဖြစ်နေပြီအင်းလေဒါပေမဲ့သူတို့ကြောင်အောင်ထားလိုက်ပါအောင်အက်ဒမွန်တန်ကိုလှမ်းစုံစမ်းတော့သူတို့မျိုးမှာဝီလျံမက်ကင်ဇီဆိုတဲ့လူတစ်ယောက်ရှိတယ်ပြောတယ်လွန်ခဲ့တဲ့အပတ်ထဲကသူ့ဇနီးနဲ့အတူနယူးယောက်ကိုထွက်သွားတယ်တဲ့ဒီတော့မက်ကင်ဇီကိုဘာမှဟန့်တာထားစရာမလိုတော့ဘူးထင်တယ်ကျူပန်ပလိတ်တွေသူ့ကိုလွှတ်တော့မယ်ထင်ပါတယ်နောက်တနည်းမနဲ့မှာတော့မက်ကင်ဇီကကျွန်တော်တို့ရဲ့အခန်းတကားကိုလာခောက်ပြီးတော့ဘက်ကမွန်အချိုရီတောက်ရန်ကျွန်တော်တို့လင်မယားကိုဖိတ်ပါတယ်ကျွန်တော်တို့ကလည်းမနေ့အစောကြီးဖြစ်နေတာမို့ငင်းလိုက်ပါတယ်။မက်ကင်ဇီကသူ့ကိုကျူပန်ပလိတ်တွေလွှတ်လိုက်ပြီလို့ပြောပါတယ်။ကောင်းတာပေါ့။ရှင့်မိမအောင်မြန်မြန်လိုက်ရှာမှဖြစ်မှာပေါ့ဒါဆို။ကြာကြာဆိုင်နေလို့တော့ဘယ်ဖြစ်ပါမလဲ။ဘယ်လိုလုပ်ရှာမယ်လို့ရောစိတ်ကူးထားလဲ။
Dwayne nga di lo mei baare. Diro Mackenzie ga pa kongu tuan bia bi. Chino phin bia, bega sa bi shaya maa mati yang phin ni bi. Pali minji yao, sha ma bibu la. Sharu da uro chino sha khaynji baare. Tabi me tuwa pasan tig dao ni bia. Nao da chaka chino wa le tu te ma chay la bu. Chino niu yao gu baki sa ne la le. Asa shi di phin mo bia, tig mi de. Tegi ya ro, khemiaru ni yao gu pyo bia ra, chino dwe baa maa pae ma jiu. Sharu da uro ma pyo jin lu bia. Kemarau asalnya siari suro selang tungjian tungai mana. Macam ziga dulu biar ro, cenderu lemian he out dia aku dia flange mi barai. Lurai mas selang kau tu bosi, si jadi mahu pala. Asalnya siari solusi ye, lurai ngatur dia selangu ya yosa biar terjadi dah pih barai. Di nau macam ziga, cenderu kini dah mati cuma mudah ku lawan dia biar. Belu biar si le sura ro cenderu mampir biar zine, yosa ne pada ne kisar ku lupe thabaro. Eri pesisu di tuanlu awamnya yang orang dekai kau tu tipi mabe biar, tapi me yosin komuni jiri nesasanya ra, doroh lapau kade, turun nesasanya re kisahu di tuan muda kulangu kakeh re biar, tapi rojono ziu post down sura, ludiau sigani saat zau yau lare, saga rojono pesisu mabung demi, ziu amatin je awal pune, nau jane pada dari gua jamie yitare si mangin dekube, tu si mangin ale jono si kudare time pini re biar. Adesek liria sa jenop pichin aliri panirali. Jenop di tuan muda kulau ni dia surau, betul mama piot tau. Tuwaro di dalamu belua belua naya tuare masuk naya mubia. Jenop aku benda kekan si dia li. Jenop mima aku ni lupa yang bini ro, acah betul mati ramah bu. Tane jenop le tu si mangai untuk bocoran ni. Eri bos dong surai luzi sabian lagi. Di ro tuan yuya bu lage bahalu cehi nebia. Di jauh ma ini si sekap bocoran boleh. Lalu si ini le dia outhe lagi bahari. Tuakan ni do cenderung le dia outhe tuah ramah kau muli. Mima gua kau yang kau mesu bi mima aku kau gede. Tule kiri mah tuah ramah cabiu. Tapi ini tuah le wamya wanda lagi desu baro. Hula. Huda boh biar. Tuah tu mah bosan kau kau mumi si buure. Tabar oli. Tane huya do pos dong sura luwa cenderung tuah wenda huda mah kende kende yuda biar. Tane cenderung yau yau. Eri u yau dana tu ada cahau kena tuan ni ramu, saung bila asubi cina yau ni de. Seni ni mah piang yau lama ni de. Dana cenderu lemial lemuria u saung cijar apa. Seni ni mana yau do pos tu mah cenderu fungsi bi. Er mana hotel mah tu ne latu bila luce ni. Dana cenderu lay tua biro hotel yau do potau sabi kami cenderu asau ni. Eri hotel mah pos tu sura si mesi meji dapa. Tapi me pos tong suri nama ni ludiau mama si uria biar. Cenol le belum mama senja dah ampi ni ramu. Cenol sana setua loye, eri hotel le sana de shaulong loke ramu hula. Ku di ma pos tong suri lu masih bu suro. Cenol dua kabi bo. Eri dia sabi do eri lu ne lomba setua me yaro rabe. Kemaru yo belum jual le. Makin ziga di lu biar o kwen liga. Cuma tim biar me suri no pos tong ha Mrs Mackenzie u wenam hotel ya kotho cina ne. Siapa yang kau tahu dapat lima? Bos tu awak siapa cina? Siapa yang awak ni dek cima? Siapa yang awak kau tahu dek? Jadi apa nama dia? Di kisahnya siapa ni yang senyap panai ni? Di lor siapa yang ulah kamu tu? Hotel kawat dek tamu jari mewah media aku pesan baby dok kain ni. Di bos tu suri luar korong arah siapa yang dek korah? Tapi memang siapa ni balar arah si mangai ada mewah pihat abu me. Tapi luar siapa yang dek lagi resoin lor? Since you bah ma dia ni fungsi ni mama hodohu. Si memau le, jangere ema siya tu yaro mama hodohu. Macam ni kita le jadi telinga si bare. Di nau to susu susu pi labi. Cisam ya, jenau suri kong tu nong ne kong malah. Tobi ya, turun aku seru dau kobi lay kai me. Pasan belau kong sama si. Ku seru dau bermale, jenau tu ne tu je ne. Jenau ruga seru dau ni deh hodohu. Macam ni kita lay pupu semare. Tukar ni mah, outer manager yang anggur ini, jenaruh sahnya yang mewah meja bare. Jenaruh dua mewah bime, Mackenzie dua dua sahaja yang mewah bare. Tanah bime Mackenzie ga sahgu pun perbare. Biro tu ye mewah guna perkara tuan tabi, sahgu jenaruh dah lampi bare. Jenaruh le sahgu perbire naumaro. Inya, kimi amai maro. Pos tuan tepi le, semilu amikan hari luzi bawa bi. Tapi mekah daga adi semit sore lu. Temu bawa kongcha bi tadi le suro. Belum senja mah, mati lagi. Cenaruh sekarang Mackenzie le, mumi le, tuan lah lu tengah bari. Mackenzie ha cenaruh tengah aku, aku tu jinipat duit ha bari. Nya bayi maro,
ကျွန်တော်ရဲ့ဇနီးကွင်းလီကကောင်းကင်နေတာမို့ကျွန်တော်တယောက်တည်းမက်ကင်စီအခန်းကိုကူးသွားပြီးတော့ဖဲကစားကြပါတယ်နောက်တနေ့မနက်မှာလဲကွင်းကကောင်းကင်နေစေဖြစ်တာမို့ကျွန်တော်တို့နှစ်ယောက်လဲမိုးရိုးရဲတိုက်ကိုထွက်လာပါတယ်သူ့ကိုကြည့်ရတာတော့အကြီးအကျယ်စိတ်တော့ကရောက်ပြီးတော့မျက်လုံးတို့ကလည်းအဖျားတက်နေသူတယောက်လို့တောက်ပါလျက်ရှိပါတယ်ယခုပြန်စဉ်းစားကြည့်လိုက်တဲ့အခါမှာမက်ကင်စီရဲ့အပြု
ပါလာနေတဲ့အထုပ်တထုပ်ကိုဂျိုင်းကြမှာအမြဲပိုက်ထားပါတယ်ကျွန်တော်တို့မသွားခင်ဂွင်းကသူ့အထုပ်ကိုတနေရာကိုရွှေ့ထားလိုက်တာမို့မက်ကင်ဇီကအလန့်တကြားထခုံပြီးအထုပ်ကိုပေါက်မို့ကိုအမြန်ပြန်တင်လာမသေးတယ်အခန်းကနေကျွန်တော်တို့ထွက်လာတဲ့အထိအထုပ်ကိုသူ့ရဲ့ပေါက်မို့ကမချတော့ဘူးယခုကျွန်တော်တို့ရောက်နေတဲ့ရဲတိုက်ပိုင်ရှင်ကကျွန်တော်တို့နှစ်ယောက်အတွက်လမ်းပြအဖြစ်ရဲရာရှိတယောက်ကိုထည့်ပေးလိုက်ပါတယ်ရဲတိုက်ပပက်လေးကိုအလေပတ်တဘောရှောက်ကြည့်ကြတဲ့အခါမှာမက်ကင်ဇီကဒီပင်လေကွတ်တဝိုက်မှာငမန်းများရှိမရှိကိုတွတ်တွတ်မေးပါတယ်ရဲအရာရှိကလည်းငမန်းဘလို့ပေါ်ကြောင်းလူပင်နေရောက်ငမန်းအကိုက်ခံရကြောင်းမြင်ရရှက်ရပြောပြပါတယ်မက်ကင်ဇီဟာရေပင်ကိုမုန့်ကြည့်လျက်ရှိပြီးတော့ငမန်းကြီးများကိုမြင်လိုက်ရတယ်လို့မကြာခဏပြောလို့နေပါတယ်မက်ကင်ဇီကထိုရဲတိုက်ကြီးနာမှာတဝဲဝဲတလဲလဲဖြစ်နေပြီးရှမစ်ခုံချတဲ့နေရာတဝိုက်မှာငမန်းပေါ်မပေါ်ကျွန်တော်ကိုမေးပါတယ်ကျွန်တော်ကထိုနေရာတဝိုက်မှာငမန်းမရှိကြောင်းပြောမှစိတ်အေးသွားပုံပေါ်ပါတယ်ကျွန်တော်မတွေ့ရဘူးဗျာအမှန်တော့အဲ့ဒီနေရာတဝိုက်မှာလည်းငမန်းနေရှိမှာပေါ့ဗျာခင်ဗျာကျွန်တော်စိတ်ချင်နေအောင်နှစ်သိမ့်ပြီးပြောတာဖြစ်မှာပါဒီလိုပြောပြီးတော့မက်ကင်ဇီကမျက်လုံးတွေမှိတ်လို့တရီးတရိုင်ဖြစ်နေပါတယ်မက်ကင်ဇီကအုတ်ထုတ်မဆောင်ပဲငမန်းများရှိတဲ့နေရာကိုလိုက်ကြည့်ပြီးရှမစ်အကြောင်းကိုတဖွားဖွားပြောနေပါတယ်ကျွန်တော်သူ့ကိုနားလဲပါတယ်ဗျာသူ့သက်သေးတာကိုအပြစ်မပြောချင်ပါဘူးကိုလိုချင်တဲ့အရာကိုမရတော့တဲ့နောက်လောကကြီးမှာအသက်ရှင်နေလို့လည်းဘာထူးတော့မှာလဲသူ့ရဲ့စကားကနောင်တရတန်လို့လို့ပါနေပါတယ်။ဒီနောက်တော့ကျွန်တော်တို့ကိုလမ်းပြလိုက်လာတဲ့ရဲအရာရှိကရှေးဘုရင်များလက်ထက်ကဒီနေရာတဝိုက်ဟာအချင်းထောင်ကြီးတစ်ခုနဲ့လူသက်ကုန်ရှိခဲ့တဲ့အကြောင်းကိုပြောပြန်ပါတယ်။ထို့အခါတွင်လည်းမက်ကင်ဇီဟာထိတ်လန့်ပြီးတော့မျက်နှာပြက်နေပါတယ်။ကဲဒီလောက်စိတ်မကောင်းဖြစ်နေရင်လည်းအဲ့ဒီလူသက်ကုန်တို့ထောင်တို့ကိုသွားမကြည့်နဲ့တော့ဗျာ။ကျွန်တော်ကထိုးထိုးပြောပါတယ်။ဒါပေမဲ့မက်ကင်ဇီကတော့"အိုးသွားတော့ကြည့်ကျင်သေးတယ်ဗျာ"ထို့ကဲ့သို့ဇွတ်ကြီးပြောနေပြန်ပါတယ်။အီကမှာကျွန်တော်ကစိတ်ကူးတစ်ခုလက်ခံဝင်လာပါတယ်။မက်ကင်ဇီကခက်ဆော့ဆော့ကဟိုတယ်အထွက်မှာရှမစ်ရဲ့စာကိုဖောက်ဖက်ခဲ့ပါတယ်။ဒါဖြစ်ရင်တင်းမောဘော်တို့ကလည်းရှမစ်ထံကိုရိုက်တဲ့ဂျီနန်းကိုသူမဖက်ခဲ့ဘူးလို့မပြောနိုင်ဘူး။ဒါဆိုရင်တော့သူ့မယားနဲ့ဖောက်ပြတဲ့ရှမစ်ကိုဒေါသထွက်ပြီးတင်းမောဘော်မှာတက်ပြီးတော့ရေထဲပစ်ချခဲ့ခြင်းဖြစ်နိုင်ပါတယ်။ဒီလိုကျွန်တော်တွေးမိတဲ့ဟာကို Green ကိုပြောပြရအောင်မိဖြစ်ပါတယ်။ကျွန်တော်တို့ဟာရှေးအချင်းထောင်ကြီးတဲ့ကိုဝင်ကြည့်ကြပြီးတော့ကျွန်တော်တို့ကြည့်နေကြစဉ်မှာမက်ကင်ဇီကပျောက်သွားပါတယ်။တော်တော်နဲ့လည်းပေါ်မလာတာမို့ကျွန်တော်နဲ့ရဲအရာရှိကလိုက်ရှာကြရပါတယ်။ဘယ်မှမှမတွေ့ဘဲနောက်ဆုံးတော့အပြင်ထွက်လို့ရှာတဲ့အခါမှာထောင်နောက်ပေးကန်းဆက်ကြောက်ဆောင်ကြီးဘော်ကဖြူဖြူရာတစ်ခုကိုသွားတွေ့ပါတယ်။သွားကြည့်တဲ့အခါမှာတော့ WM William McKenzie လို့အတူကောက်ရေးထိုးထားတဲ့တရေအိတ်ကလေးတစ်လုံးကိုသွားတွေ့ရပါတယ်။ကြာကြံရေးခဲ့ခြင်းမဟုတ်ကြောက်ဆောင်နေကြမှာအသေးချာညှတ်ထားခြင်းဖြစ်ပါတယ်။ကျွန်တော်လည်းပြာမှောင်နေတဲ့ရေပြင်ကိုငုံကြည့်လိုက်တော့လှိုင်းလုံးပေါ်မှာမျောပါနေတဲ့ပနားမအုပ်ထုပ်တစ်လုံးကိုတွေ့ရပါတယ်။ဒီနောက်မှာတော့သူအုတ်ထုတ်လေးရလဲလှိုင်းလုံးနေကြမှာမြုပ်သွားခဲ့ပါတယ်။သတင်းစာများကတော့မက်ကင်ဇီရဲ့သတင်းကိုအကျယ်တဝင့်ရေးသားကြပါတယ်။မိုရိုရဲတိုက်ကြီးအင်းဒီပင်လယ်ပြင်မှာကနေဒီယန်တန်းကြွယ်တထေးကြီးတူအဆုံးစီရင်သွားကြောင်းပနားမအုတ်ထုတ်ကြီးစောင်းထားတဲ့တထေးကြီးမက်ကင်ဇီကိုငမန်းများကစားသွားသည်ကိုကိုရစ်မြင်ရခဲ့သူများထံမှကြားသိရကြောင်းမစ္စတာမက်ကင်ဇီရဲ့ဇနီးဟာပျောက်သွားတာမို့ယခုလိုကိုကိုကိုအဆုံးစီရင်သွားတယ်လို့ယူဆရကြောင်းဒါအပြင်ခရီးသွားချက်လက်မှတ်များနဲ့သူရဲ့ဇနီး Mrs. McKenzie ထံကိုပြေးသားခဲ့တဲ့စာတစောင်လို့ပါရှိတဲ့တရေအိတ်ကိုလည်းတွေ့ရှိရကြောင်းအကျယ်တဝင့်ရေးသားကြပါတယ်။ထို့အပြင်ခရီးသွားချက်လက်မှတ်များနဲ့ Mrs. McKenzie ထံကိုရေးသားခဲ့တဲ့စာတစောင်လို့ပါရှိသောတရေအိတ်ကိုတွေ့ရကြောင်းစာရှိသဖြင့်အကျယ်တဝင့်ရေးသားကြပါတယ်။ဖြစ်ပုံကတော့ Green ပြောတဲ့အတိုင်းဖြစ်နေပြီ။ McKenzie ရရှမစ်ကိုတက်ရေထဲကိုပစ်ချပြီးမှအရက်ခန်းနဲ့လားရက်ထိုင်တောက်ပြီးလူတွေကိုအရက်တိုက်နေပုံရတယ်။ရှရူတာကတင်မောဘော်ကအဖြစ်ပြက်ကိုပြန်စင်းစားပြီးထိုးထုတ်ပြောပါတယ်။အရက်ခံနေမလားခင်ပဝေတနီကလေးကရှမစ်ကိုတတ်ပစ်ခဲ့တာအရှင်။ကြည့်ရတာတော့မက်ကင်ဇီဟာရှမစ်ကိုဂုံးဘက်ပေါ်တွဲခေါ်လာမယ်။တန်လက်ရံမှာခေါင်းငိုက်ဆိုင်ကျနေတော့နောက်ကနေခေါင်းတအားရိုက်လိုက်လိမ့်မယ်။အဲ့ဒီတော့ကရှမစ်ကလှိုင်းသိမ့်မှုလေးလို့ခေါင်းငိုက်ဆိုင်ကျနေပြီးတန်လက်ရံကိုမှီနေတယ်လို့ဂုံးဘက်မှပြောတာမှတ်မိတယ်မဟုတ်လား။ရှမစ်ကိုဂုံးဘက်ပေါ်ကနေတွန်းချပြီးတော့ရှမစ်အခန်းကိုပြန်အိယာကိုရှမစ်နေမကောင်းလို့အိတ်နေတယ်ထင်အောင်လှုပ်ထားပြီးတော့လမ်းကြားကလေးထဲမှာဂုံးဘက်စကံမှုနဲ့တွေ့တော့
ရှမေကိုမခေါ်နဲ့တော့အဲ့ဒီတည်းဆိုပြီးပြောမှာပေါ့အဲ့ဒီနောက်တော့မှအရက်ခန်းနဲ့ကိုသွားပြီးအရက်ကိုမူးအောင်တောက်တယ်တွေ့သမျှလူတွေကိုလည်းအရက်တိုက်ပြီးတော့အချိန်ဖြုန်းပြလိုက်တယ်ရှမေကိုလည်းရှာဖို့မရအောင်အချိန်ဖြုန်းတာဖြစ်လိမ့်မယ်မြို့ရောက်ကိုပြန်ရောက်ပြီးမကြာမီမှာရှရိုးတန်းထံကနေတယ်လီဖုန်းဝင်လာပါတယ်အမှုကြီးတစ်ခုလုံးလိုက်နေတာမို့ကွင်းလီထံကိုအခုညတောင်းချင်းဖြစ်ပါ
တော်ကောင်းမယ်နော်။အော်ဇလန်းကညီကောင်မမချုပ်တာဘယ်နဲ့လို့ရေးမလဲ။ဒါတော့ကိုစိတ်ကူးနဲ့ကိုရေးရမှာပေါ့။ဒါထက်မနေ့ကသတင်းစာထဲမှာသတင်းကလေးတစ်ပုဒ်ကိုတွေ့ပြီးပြီလား။ဘာသတင်းနော်။ဟောလိဝုဒ်ကသတင်းလေ။ဟောလိဝုဒ်နဲ့ဘာဆိုင်လို့လဲ။ထားလိုက်ပါအောင်လေ။ကျွန်မဇလန်းကိုနောက်တော့ပြောပြမယ်။လောလောဆယ်မစ္စတာရှရူဒါတည်ခဲ့တဲ့ဇလန်းကဘာများတယ်လဲ။မက်ကင်စီအကြောင်းလေ။အော်ဒီလိုပြမက်ကင်စီကတန်းကြွယ်တထေးကြီးတယောက်မဟုတ်ဘူးသူ့မှာတီထွင်မှုလေးတခုတော့လုပ်ထားတယ်အောင်မြင်ရင်တထေးဖြစ်မယ်ပေါ့အဲဒါပေမဲ့သူ့တီထွင်မှုကလည်းဘာမှအကျိုးမြတ်ခံစားရမယ့်တီထွင်မှုမျိုးမဟုတ်ပါဘူး General Electric Company ကြီးကလူကြီးတူကအဲ့လိုပဲပြောတယ်သူတို့တီထွင်ထားတာမက်ကင်စီထက်ကိုအများကြီးဆော့လို့ပြီးပြီတဲ့ပြီးတော့မက်ကင်စီတီထွင်တာကလည်းအညံစားတော့ပါပဲတဲ့အော်ဟုတ်လားကောင်းပါပြီလေမစ္စတာရှရူဒါဒါထက်ဒီအပတ်ပါရာမောင့်ကုမ္ပဏီကရိုက်တဲ့လင်းယုံရိုင်းဆိုတဲ့ရုပ်ရှင်ကကြည့်ပြီးပြီလားရုပ်ရှင်ကိုအသာထားပါအောင်မက်ကင်စီအကြောင်းကိုပြောပြစမ်းပါအောင်ဂွင်းလီရဲ့ရှင်တော်ခက်တာပဲရှရူဒါအဲ့ဒီလင်းယုံရိုင်းဆိုတဲ့ဇက်လန်ကမက်ကင်စီရဲ့ဇက်လန်ပေါ့ဘာသူ့ဇက်လန်မဆိုင်နာဗျာပြောစမ်းပါအောင်သူနဲ့ဘယ်လိုပတ်သက်နေလို့လဲဘယ်လိုပတ်သက်နေလို့လဲလုံးမနေနဲ့မနေ့ပြန်ညနေတစ်ခေါက်သွားကြည့်ကြမယ်အဲ့ဒီတော့မှကျွန်မရှင်ကိုပြောပြမယ်ဟုတ်ပြီလားရှရူဒါဒီနောက်မှာတော့နောက်တနည်းညနေမှာကျွန်တော်တို့ဇနီးမောင်နှံနဲ့ဆုံတော့မစ္စတာရှရူဒါတို့ရုပ်ရှင်သွားကြည့်ကြပါတယ်။ဇက်ကအပိုင်းနှစ်ပိုင်းပြီးသွားတဲ့အချိန်ဘာမှတော့မထူကြသေးပေ။ရှရူဒါကလည်းရုပ်ရှင်ကြည့်ရင်းနဲ့ပြင်းလို့နေပြီဖြစ်ပါတယ်။ကျွန်တော်လည်းသိပြီးတိမခံနိုင်။ထိုစင်မှာရုပ်ရှင်ပိတ်ကားပေါ်မှာမြင်းစီးနေတဲ့မက်ကင်စီရဲ့ပုံပေါ်လာပါတယ်။အင်ကိုပြန်ရောက်တဲ့အခါတော့ရှရူဒါကတကယ်ပဲဗျာရုပ်ရှင်ပိတ်ကားပေါ်မှာသူ့ပုံတွေ့လိုက်တော့ကျွန်တော်ကြောက်နေမိတယ်။ကျွန်မကတော့သူ့ကိုထတ်ကြည့်ချင်တယ်လို့သွားတာရှင်။ကောင်းပြီလေကျမပြောပြမယ်။အော်ဒါနဲ့တညတော့ကအပြင်သွားမယ်ဆိုပြီးတယောက်တည်းထွက်သွားတာကိုမှတ်မိသေးလားမောင်။ဇနီးဖြစ်တဲ့ကွင်းလီကကျွန်တော်ကိုလှမ်းပေးပါတယ်။ကျွန်တော်ကလည်းမှတ်မိကြအောင်ပြန်ပြောပါတယ်။အဲ့ဒီညတော့ကဝင်းတန်ဟိုတယ်ကိုတညသွားတဲတယ်။မက်ကင်စီတို့လင်မယားတဲနေတဲ့အထက်နဲ့တစ်ထပ်ထင်ပါပဲ။အဲ့ဒီမှာအခန်းရှင်းတဲ့ဟဲလင်းဆိုတဲ့တငယ်မလေးကိုအကျိုးကြောင့်မေးကြည့်တယ်။သူက Mrs. Mackenzie ဟာရုပ်ကြောအယံမြင်းနဲ့သူ့ယောက်ျားမစ္စတာမက်ကင်စီကတော့ပတ်စံရှိပြီးတိတ်နှမျောတတ်တယ်တဲ့သူ့မိမကိုတော့ရာတော့ထဲမှာထားပြီးချုပ်ချယ်ထားတယ်ပြောတယ်ဘယ်ကူမှမလှုပ်ဘူးတဲ့သူ့အပေါ်မှာသစ္စာရှိရင်သူ့ရှိသမျှအမွေတွေကိုဆက်ခံမှုတည်တန်းစာရေးပေးခဲ့မယ်ဒီလိုမှမဟုတ်ပဲသူနဲ့ကွာရှင်းပြတ်စေတယ်ဒါမှမဟုတ်သူ့ကိုပြစ်ပြီးနောက်ယောက်ျားကိုယူတယ်ဆိုရင်တော့တပြားမှမပေးဘူးလို့တည်တန်းစာရေးထားတယ်တဲ့ဒီတော့ Mrs. Mackenzie ကလည်း Helen ကိုယဉ်ဖွင့်နေထင်ပါတယ်သူမှမချစ်တာတဲ့ပစံအရေးမကြီးပါဘူးဆိုပြီးပြောတယ်။အဲ့ဒါကတော့ဟုတ်ပါပြီ။ဒါထက်ဒီလောက်တော့ချုပ်ချယ်ထားတဲ့ကြာက Mrs. Mackenzie ကနောက်လူတယောက်နဲ့ဘလို့လို့တွေ့ပြီးတော့ဘလို့ဖြစ်ကြတာလဲ။အဲ့ဒါကဒီလိုရှင်။ဟိုတယ်မှာသူတို့အခန်းဆောင်ရဲ့ရေချိုးကန်နဲ့အခြားအခန်းဆောင်ရဲ့ရေချိုးကန်ကပ်နေတယ်။ Mrs. Mackenzie ကအခန်းတကားပိတ်ရေချိုးရင်းနဲ့တစ်ဖက်ခံလူနဲ့တွေ့ကြတာပေါ့။အဲ့ဒီတစ်ဖက်ခံလူဆိုတာကလည်းတခြားမဟုတ်ဘူးရှင်။ရှင်တို့စောစောကပိတ်ကားပေါ်မှာမြင်လိုက်တဲ့ Mackenzie ဆိုတဲ့လူပဲ။ပြောရရင်မက်ကင်စီနာမည်ခံထားတဲ့ရုပ်ရှင်မင်းသားပေါ့ဒီရုပ်ရှင်မင်းသားရဲ့နာမည်က Pep Sovery တဲ့ဒီတော့ကျွန်တော်ကဒါဖြင့်မက်ကင်စီက Sovery အမည်ကိုယူထားတာလားမဟုတ်ဘူး Sovery ကမက်ကင်စီအမည်ကိုယူထားတာဒီမင်းသား Sovery ကမက်ကင်စီကိုသင်္ဘောပေါ်ကပစ်ချပြီးမက်ကင်စီအယောင်ဆောင်နေတာဒီတော့ Sheroda ကရုပ်တရက်ထိုင်ရမှထပြီးတော့မဖြစ်နိုင်တာဗျာကျွန်တော်ဖြစ်ရင်ခင်ဗျားပြောလို့သာယုံရတယ်။အော်နားထောင်ပါအောင်လေ။နောက်တော့ရှင်းသွားမှာပေါ့။ကျွန်မတဆင့်စီပြောပြမယ်။လွန်ခဲ့တဲ့3နှစ်လောက်ကစပြီးပြန်ပြောရမယ်ထင်တယ်။အဲ့ဒီတုန်းက Mrs. Mackenzie ဖြစ်မဲ့အမျိုးသမီးကသူ့နာမည်တင်ပယ်တဲ့။တင်ပယ်နဲ့ Sovereign ကနှစ်ယောက်စလုံးကဇက်လိုက်တရုတ်ဆောင်နေလေ။အဲ့ဒီတုန်းမှာ Mackenzie ဆိုတဲ့သူကတန်းကြွယ်တတိကြီးဟန်ဆောင်ပြီး Hollywood ကိုရောက်လာတယ်။တင်ပယ်အတွက်အမွေတွေပေးမယ်ဆိုပြီးတည်တန်းစာတစ်စောင်ရေးသားပေးခဲ့သေးတယ်။သူကိုယ်သူလည်းတနည်းတော့တန်းကြွယ်တထေးကြီးဖြစ်မယ်လို့ယုံနေတဲ့တူပါတယ်။ဒါနဲ့သူတို့နှစ်ယောက်လက်ထပ်လိုက်ကြတယ်။လက်ထပ်ပြီးတဲ့နောက်တော့တင်ပယ်ကိုကနေဒါခေါ်သွားပြီးယာတော်တစ်ခုမှထားတယ်။
Tu aro tu di chuen mu ma san tan ni da bo. Tien bè kamiya ma le yo shin lo ngan nene cha ni do. De lao ni ae ma su bu su bi ang yi ti khan ghe de. Nao so tu le nyi ngwe lo ma ka nyi ngwe la ro. Ti ma khan nai no bè tu asa hao so vè di ne bian sa de. Tu ro ni ao twa bie bu si zin ya de. Da bè me mekin zi ya am ye saong ji ni do ma li bu bo. Da ne ni u yao ma yao ni de. So vè di ga mekin zi chai lao ang sa da zang yi lai de. Tu ye sa ma mekin zi ti chuen thare lo ngan go zi gwa ya ang blu sha me su ra de. Erari para boli, aw maro pos dong subi lemah tu lai de. Eri kesa swin wibu New York ku lava lu le sayi lai de. Tane Mackenzie le New York ku lai lagi de li. Tiempe ku le semacara ne takare ko lagi de. Soberi ga Windham Hotel mata ni bi pos dong lu amida thare tu sahur. Amana hotel ku le sabi thare. Piro turu kahne kali akah mata de. Di lu ne pos dong amik kahnare soberi ne. Mackenzie ye zani tiempe ru ha yichu ga ma macha kahna chengdu ni jare. Piro pos dong wa tu utuibu amana hotel ku lava lu cheng lai de. Di nao tiempe ku kubie bi hotel ku ma pua thare. Tu ku rengar ro hotel sono Phyllis Mesure han saumi. Mackenzie ku tua biro amu lai kahna down lai de. Mackenzie ya le meima piao tua ro senyin yin ne Havana ku kiyi thua tua re. Di lu kiyi thua me lo do ma. Shemit ami kahna re zanlai mina soberi ya. Mackenzie zi ku tua bi adun ye mu shao de. Adun ye mu khan lai do turu siya dbe niya okan takhan yu bi kiyi thua ke jare. Shemit ko soberi ga temo thua te ni ma be tu jan si wo kaunthe po re. Temo sa thua te ni su ro kiyi de shen jen diya gu diya gong gong mati ja di umho la. Eri maare Mackenzie yu yere tun cha lai bi. Tu gu tu Mackenzie han saong lai de. Yere cha doare lu ro Shemit phe ne bo li. Temo gong ba sakhan mu ale turu ek hama ni re lu niya ga. Diya ga Mackenzie. Diya ga Shemit su ra lao be ti di ra bo. Bedu Shemit bedu Mackenzie su ra titi cha cha bedi yong le. Piro Mackenzie yere cha doare so yin tan chwe ta tiji diya su ro o taong ni phe o me. Atun ye mu su ro badu ga teke yu sai ma le. Ko atun ye mu badu ga piyanta ma le lu shen nao biyo ge di re ma ho la. Mr. Shiruda yi. Shemit lu lu bos dong lu ayang saong thare so ve yi ga. Mackenzie yu an zi di taipi e ya re po tha lai de. Tu ga parama chan ta ma phe de atwe siya mong gu rao le lakha ma ma ho bu lu te mo ayya shi u piyo re. Nao do Mackenzie yu gong ba bo kho la bi don cha lai de. Mackenzie yu ta lai bi tu gu tu Mackenzie han saong ni re li. Lu raya le tu Mackenzie lu be lakhan tha lai cha re. Ta bi me so veri gan so jino te mo bo ma sasu tate song tao te yao ne sasu tate mi ma te yao pa la re. Turu ni yao ka Shemit pa phe lu gu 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 ta ti doare su re a chao me ya ma ka lai shani cha re li. Era aro shen ne jama be bo. Di maare so veri ya Havana mi ma te yao ne Shemit ne ta ku ku phe ta lu lu. Da chao me Shemit se nye bi ta ti doare lu lu li se yi ta re sa ta zang pan di lai de. Turu ni yao chan aro ao miin tin tala ao miin ni bi. Da bi me Mackenzie ya ngui ri u thau pu wa khen ni re li. Ti dan za ya su yin Mackenzie te yi ma di ngui ri u ya ma gu. Di ro Mackenzie han saong na re so veri ga. Nga ma ni po re kanji ma yi re cha bi ro te jen yang saong lai de. Mackenzie han saong tha re so veri ga panama utho ma saong mu shen. Pe saong ma mle Mackenzie ase ye gao a utho su ro. Tu gao ne do ma ma do ve. Di utho gu tu yu la ra ga yi re pi cha bu yu la ra. Da bi me jama si te ma tan ni ya pi ni ra ta ku shi de. Mackenzie atu phit de so veri ya Havana ma ro nga athau thau ku a mye kai na de. Chama yu ji me lou dai ta kha ma a kai ma khan mu le. Di ro di athau ha ba athau phit nai de le so da. A ku thi sin sa lu ma ya de bu. Da ne bya khmyar a be chi ma tu u sa bi tin ga ma kin phit da le kwin li. Havana yaw do tu u saka pyo da chama na thong ji de. Tu ga tu ko tu Mackenzie de. American pi yo na kha be yaw pu de le pyo de. ဒါပေမဲ့ तू ပြောလိုက်တဲ့စကားတိုင်းမှာအမေရိကန်ဘန်းစကားတွေကြီးပဲဒီရင်ကျမကသူ့ကိုစပြီးတန်တရားဖြစ်တာပေါ့ပြီးတော့ဝင်းတန်ဟိုတယ်ကိုလှမ်းပြီးစုံစမ်းတော့လေမက်ကင်စီကလူလက်ပိုင်အသားညိုညိုသူတို့လင်မယာအခန်း105မှာတဲတယ်တဲ့အခန်းနံပါတ်106မှာတဲနေတဲ့လူကိုစုံစမ်းကြည့်တော့ဟောလိဝုဒ်ကရုပ်ရှင်မင်းသားတဲ့နာမည်ကဆော်ဗယ်ရီလို့ပြောတယ်ပြီးတော့သူ့နာမည်အတူလိုက်ပြီးစစ်ကြည့်တော့ပေါ့စတုန်ဖီလစ်ရှ်မင်းအားလုံး PS အတူကောက်တွေကြီးပဲဒါနဲ့ကျမလည်းဟောလိဝုဒ်ကိုလှမ်းပြီးစုံစမ်းတော့မက်ကင်စီနဲ့တင်ပယ်တို့ဟာ1930ပြည့်နှစ်ဇွန်လတွေမှာလက်ထပ်ခဲ့ကြတယ်။အဲ့ဒီတုန်းကတင်ပယ်က20ရာစုမြေခွေးကုမ္ပဏီကရိုက်တဲ့ကာမှာဇက်ရံပေါ့။အဲ့ဒီအချိန်ဆော်ဗယ်ရီကလည်းဇက်ရံလောက်ပဲရှိသေးတယ်။နောက်ဆုံးဆော်ဗယ်ရီရိုက်ခဲ့တဲ့ဇက်ကာကလင်းယုံရိုင်းဆိုတဲ့ဇက်ကာပဲ။စုံစမ်းကြည့်လိုက်တော့နယူးယောက်မှာတဲ့။ကြည့်ရတာတော့တင်ပယ်နဲ့ချိန်မှုလိုက်သွားတာဖြစ်မယ်။တော်တော်အကြံကြီးတဲ့လူနော်။
Tapi entah tu Hollywood gua pihon tu api makin sih ya tiran zat ni, mui dia ujar dia boh. Hola, Gwenly. Hodeli, tapi kalau makin sih malay tu pihon masih dah mahu bu. Makin sih kurang ya, tapi hand sauna aku. Di luar ni pihon nak sauna tu dapat mahu kau jangan luar. Kau malay pihon tiada bosnya. Hari tiran zat dia pihon bayang lu pergi bala. Sauna seru dah aku, Gwenly ga tiran zat pihon bayang dia tu tu bi bala. Tu pihon bayang lima ini ada tiran lekaro. Selain mina ni seni tersembunyi. Cuba engkau tangjar dulu, kamu tu pihon. Selain mina soveri ni seni itu boleh jadi tersembunyi jari. Kamu ngalah tu kau pihon tiada i. Soveri mah lihat yang sa kamu. Nampak bangun yang kuge jadi pihon. Seni malay terkaga Hollywood menemui pihon. Tiap pihon tiada i. Lagang luar ni awak Hollywood tu pihon le yang si labi nama. Alok gay mesi pihon ni jadi lo tiada i. Tetapi yang yang juga sungguh yang sedih hujah ya, lima yang yang selalu tetapi tuajin piti hulai, cuka wibang biasa hulai si jai. Tuh dengan gua pergi do, sungguh sedih dah le, sama kau zane, tapi encah lagi barulah. Okey pak mian, di ni tinsel begi de, selain minta asyuk doa bung sura, sungguh buat tuzalan asal sungguh di mabe pisau nabi pih barik mian, api nasi ngejar de, perit mian alungu jesus tuwe tinsi barik mian.